တငင်ချင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်နေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီရင်တင်ဆက်ပေးမယ့် Anime ကတော့ Chainsaw Man Season 1ရဲ့ Episode 12ပဲဖြစ်ပါတယ်တရမိတ်ဆာဖမ်းချုပ်ထားတာခံရတဲ့အာကီကတရမိတ်ဆာဟာမျက်လုံးမရှိတာကြောင့်လူတွေရဲ့အချောက်တရားကိုအသုံးပြုပြီးမြင်ရတာလို့ Himeno ပဲပြဘူးတာကိုသတိရသွားတယ်အာကီကအဲ့အချက်ကိုအသုံးချပြီးမိတ်ဆာလက်ကလွတ်မြောက်သွားတော့တရမိတ်ဆာက Himeno သိမ်းပေးထားတဲ့စစ်လေးကိုအာကီစီပေးလိုက်တယ်အဲနောက်မှာအာကီလည်းမိတ်ဆာရဲ့ခန္ဓာကိုယ်ပေါ်တက်ကခေါင်းကိုဖြတ်လိုက်တယ်တရမိတ်ဆာခေါင်းမြတ်သွားတာကိုမြင်ပြီးစာဝါတာရီကသူ့ရဲ့မျိုးနဲ့တိုက်ခိုက်ဖို့လုပ်ပေမဲ့နောက်ကနေခိုပယ်နေရောက်လာပြီးစာဝါတာရီရဲ့လေပင်ကိုဓာတ်နဲ့ထောက်လိုက်တယ်အာကီကခိုပယ်နီကိုဘာလို့ဒီလုပ်ကိုဆက်လုပ်နေတာလဲမေးတော့ခိုပယ်နီကဘောနပ်စပီတော့မှာကြောင်းလို့ပြန်ပြောတယ်ခိုပယ်နီလဲဆာဝါတာရီကိုဖမ်းခေါ်လာတော့ဂန်ဒီဗေကဆာဝါတာရီကိုတတ်လိုက်တယ်တဖက်မှာလဲဓာမိတ်ဆာကိုရှာဖို့ဒန်ဂျီနဲ့ပါဝါကဓာလီကနဲ့အပေါ်တက်ကိုတတ်လာခဲ့ပြီးတကားပွင့်သွားတော့သူတို့ရှေ့မှာဇွန်ဘီတွေရှိနေလို့ဒန်ဂျီကအသက်မထွက်ဖို့ပါဝါကိုပြောပေးမယ်ပါဝါကတော့လူအော်ပြီးဇွန်ဘီတွေကိုစတင်တိုက်ခိုက်တယ်ဒန်ဂျီကတော့ပါဝါကိုစိတ်ပြတ်စွာကြည်ရင်အပေါ်တက်ကိုဆက်တက်ခဲ့တယ်။ပေါ်တက်ရောက်တော့ဓာမိဆာကစောင့်နေခဲ့ပြီးဒန်ဂျီကတိုက်ခိုက်ဖို့လုပ်တော့ဓာမိဆာကတားလိုက်ပြီးသူကစကားပြောတယ်။ဒန်ဂျီကိုဓာမိဆာကသူ့ရဲ့ဖိုးနဲ့သူ့လူတွေကိုတတ်လိုက်လို့ဒန်ဂျီကိုတတ်ချင်တယ်ပြောတော့ဒန်ဂျီကသူတို့တွေဇွန်ဘီဖြစ်နေလို့တတ်လိုက်ရတာလို့ပြန်ပြောတယ်။ဓာမိဆာကမယုံပဲအကယ်လို့ဒန်ဂျီရဲ့စကားမှန်နေရင်တော့ဇွန်ဘီတွေလည်းတစ်ချိန်ကလူဖြစ်ခဲ့တာကြောင့်သူတို့တွေကိုတတ်လိုက်လို့ဘာမှမခံစားရဘူးလားလို့မေးတော့လုံးဝပဲလို့ပြန်ဖြေတယ်။ရတာအဲ့မှာဓာမိဆာကဒန်ဂျီကိုအပိုင်ပိုင်ခုတ်ပစ်မယ်လို့ပြောပြီးဒန်ဂျီကိုစက်တင်တိုက်ခိုက်တယ်သူတို့နှစ်ယောက်တည်းချီတိုက်ခိုက်နေတော့ဓာမိတ်ဆာကန်လိုက်တာကြောင့်ဒန်ချီလည်းယထာပေါ်ကျသွားခဲ့ပြီးဓာမိတ်ဆာကမင်းငါကိုမနိုင်ဘူးလို့ပြောတော့ဒန်ချီက "तू မတည်သေးဘူး"လို့ပြောပြီးဆက်ချတယ်အဲ့လိုဆက်ချနေရင်လည်းသူတို့နှစ်ယောက်လည်းယထာတဲ့ရောက်သွားကဓာမိတ်ဆာကဒန်ချီရဲ့လက်နှစ်ဖက်လုံးကိုဖြတ်ခဲ့တယ်ဒန်ချီကိုမတည်ခင်သူ့ရဲ့ဖို့ကိုတတ်ခဲ့တဲ့အတွက်တောင်းမှန်မာလာမေးတော့ဒန်ချီကခေါင်းမလွှတ်ချန်သေးတယ်လို့ပြောပြီးဓာမိတ်ဆာကိုဆက်တိုက်ခိုက်တယ်ဓာမိတ်ဆာကဒန်ဂျီရဲ့ခေါင်းကလွှတ်ကိုဖျက်နိုင်ခဲ့ပေမဲ့ဒန်ဂျီကတော့သူ့ရဲ့ခြေထောက်ကလွှတ်ကိုအသုံးပြုပြီးဓာမိတ်ဆာကိုအလဲကပိုင်းလိုက်တာတော့ဓာမိတ်ဆာလည်းနှစ်ပိုင်းပြတ်သွားတယ်။ဓာမိတ်ဆာသတိပြန်ရလာတော့ဒန်ဂျီကသူ့ကိုကြိုးထုတ်ထားပြီးဟီမေနိုတေတာကမင်းထောင်ထဲဝင်ရောက်နဲ့မပြီးဘူးလို့ပြောပြီးဓာမိတ်ဆာကိုကန်ဖို့လုပ်တယ်။အဲ့ချိန်မှာအာကီရောက်လာပြီးဒန်ဂျီကသူတို့နှစ်ယောက်လုံးဓာမိတ်ဆာရဲ့ဘောကိုကန်ပြီးဓာမိတ်ဆာကိုအတန်ကျဲကြီးအော်အော်လုံးနိုင်တဲ့သူကအနိုင်ဆိုပြီးခင်းကစားဖို့ဖိတ်ခေါ်တယ်။အာကီလည်းလက်ခံလိုက်ပြီးသူတို့နှစ်ယောက်လုံးဓာမိတ်ဆာကိုဝိုင်းကန်ကြရတယ်။အလုံးပြီးဆုံးသွားတဲ့နောက်မှာတော့မာကီမာကအထက်ကိုစီရင်ခံတင်ပြနေပြီးသူတို့ဟာဆာဝါတာရီတို့စီကရလာတဲ့ဂန်ဒီဗေရဲ့ကြီးစံတွေကြောင့်ဂန်ဒီဗေတီနီယာကိုရှာနိုင်ပြီလို့ပြောလိုက်တယ်။ညရောက်တော့အာကီဒန်ဂျီနဲ့ပါဝါတို့လည်းညစာစာရင်ပြောရွှင်နေကြကအာကီကအပြင်ထွက်ပြီးဟီမန်နိုပေးခဲ့တဲ့ဆေးလေးကိုတောက်လိုက်တယ်။ဒန်ဂျီလည်းအိပ်ပျော်နေရင်းနဲ့အိမ်မက်မက်နေကအဲ့အိမ်မက်ကိုတော့သူမချခနာမက်တယ်။အိမ်မက်ထဲမှာဒန်ဂျီကတကားရှိကိုရောက်နေကဒန်ဂျီသူလည်းပိုချီတာရဲ့အတန်ကိုကြားလို့တကားဖွင့်ဖို့လုပ်တော့ပိုချီတာကတကားကိုလုံးဝဖွင့်လို့ရမှာမဟုတ်ဘူးလို့ပြောလိုက်တယ်။နောက်ဆုံးအခါမှာတော့ကောင်မလေးတယောက်ကဒန်ဂျီကိုတော်ချွန့်နဲ့မျိုးကျွတ်ဘယ်ဟာကိုရွေးဖြစ်မှာလဲလို့မေးလိုက်ရင်စီဇန်1လည်းပြီးဆုံးသွားခဲ့တယ်။အဆုံးကြီးကြီးပေးခဲ့ကြတဲ့အတွက်တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။